အားလုံးမင်္ဂလာပါဒီကတော့ကျောင်းကလေးရောက်နေတာဖြစ်ပါတယ်ဒီဘက်ကျမှဆိုလို့ရှိရင်တော့စာရစတရီတာရှိတယ်ပေါ့နော်အခုအထူးစာပြီးဟိုဘက်မှာဆိုလို့ရှိရင်ဘုရားရှိတယ်ပေါ့နော်ဘုရားသနဲ့လို့ရတယ်ဒါပေမဲ့အခုကနေတအားဖြစ်နေတော့မဟုတ်ပေါ့နော်ဘုရားဒီတော့မသွားဘူးဆိုတော့ရှုခင်းနဲ့ပြန်လာတယ်ဒီမှာဆိုလို့ရှိရင်ဆိုင်ရန်ရှိတယ်ပြည်ပြည်ပေါ့ဆိုတော့လည်းပြန်ရတာSalud, kawan. Ia kawan. Lagi asal lah.